มิงลาบาขมยาณท่านนั้นสนักคนเนี่ยดีเซนบาลาสันนิยานีด้วยมูลิวตานะสลาบิดาตระเนียกูเนปีโรมูลิวตานะสลาบิดาหนุนจามุอุซิธานามาทบเปลี่ยนเจญญาบาเมขมยาลงเกเรณสันลีนาเรื่องอ่ะเพื่อบอกเกเรญญาบูเจงเฉินเนียมาแชมป์เนี่ยเมียวไปมาดีเซนบาลาเยปมาบูเจงอ่ะนิดดีการีเซลเซียยอนให้แกบีสกายไนดีตาจีอถาไปมะกวยไนดีตาจีระคันบีเนปะโกไนดีตาจีเนกะเยนบีเนรุมาဒီဇင်ဘာလရဲ့ပုံမှန်အပူချင်းတို့ထက်နှစ်ဒီဂရီဆယ်စီယံနေပြည်တော်နဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချင်းတို့ထက်3ဒီဂရီဆယ်စီယံနဲ့အေယာဝတီတိုင်းဒေသကြီးမှာဒီဇင်ဘာလရဲ့ပုံမှန်အပူချင်းထက်5ဒီဂရီဆယ်စီယံပိုခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်အပူချင်းခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညအပူချင်းများမှာဟာခမြို့မှာ4ဒီဂရီဆယ်စီယံကြောင်မဲမျိုး၊ဟဲဟိုးမျိုး၊မိုင်းရမ်းမျိုး၊တိတိမ်မျိုးနဲ့ပြင်းဦးလင်မျိုးတို့မှာ6ဒီဂရီဆယ်စီယက်စီနဲ့နှပ်ဆံမျိုး၊လိုင်းလင်မျိုးနဲ့မိုးကုတ်မျိုးတို့မှာ9ဒီဂရီဆယ်စီယက်စီတို့ဖြစ်ကြပါတယ်။မတားဖွယ်ရာမိုးအချိန်များမှာဟိုင်းချွတ်မျိုးမှာ 3.83 လက်မနဲ့ကိုကိုချွတ်မျိုးမှာ 3.38 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနအိုက်ခွဲချိန်မိုးလေဝသဂျုံလူမှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနည်းငယ်မှတိမ်အထင်အထင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်အထင်အထင်ဖြစ်ထွန်းနေပြီကျန်ဒေသတွေမှာတိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဆွန်းဒေသတွေမှာလေပြင်းအားညွန်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနည်းငယ်မှတိမ်အထင်အထင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းအနည်းငယ်မှလိုင်းအထင်အထင်ရှိပါမယ်။လိုင်းအမြင့်မှမြန်မာကန်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ၆ပေခန့်ရှိနေပါတယ်။မနှက်ဖြန်မနှက်အထိခက်မှန်းချက်များအနည်းငယ်ကတော့အေယာဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမူတစ်ချောင်းရွာနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်အထင်ဖြစ်တော့ကချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
นบีรอเนี่ยนี่ด้วยด้วยมันนับเพียงมันนับที่มูลวัตถะชนิดขามันจะมาอันยังอาเพียงตายบ้างไหมอันในซ้ำปุ่ยมาเซชิติการีเซซี่ยาชอสเซลีติการีฟานิไฮเน่อันในซ้ำปุ่ยมาต้องเซนติการีเซซี่ยากูเซติการีฟานิไฮชินเอมาเลยฉันก็มีเนี่ยนี่ด้วยด้วยมันนับเพียงมันนับที่มูลวัตถะชนิดขามันจะมาเต็งเต็งเต็งพี่น้องมาไหมอันในซ้ำปุ่ยมานั่นเซนติการีเซซี่ยาคนนั่นเซนติการีฟานิไฮเน่อันในซ้ำปุ่ยมาต้องสั่งลีดการีเซลเซียกู้สัตว์ต้องดีการีฟานิฮายชินเอมาเลยนั่นเรียนอยู่เนี่ยนี่ด้วยด้วยมันแน่เพียงมันแน่ที่มูลวัตถะชนิดขามันจะมาอันยาอาเพียงตายบ้างไหมอันในสามปุ่ยมาสัตว์ดีการีเซลเซียชอบสัตว์ดีการีฟานิฮายเนอันในสามปุ่ยมาต้องสั่งเนี่ยดีการีเซลเซียกู้สัตว์ดีการีฟานิฮายชินเอมาเลยนั่นเรียนด้วยขามันจะการอ๋อปกูได้ดีตาจีฉันก็ได้ดีตาจีเอียบรีได้ดีตาจีฉันพี่เน่ก็ยาพี่เน่เน่ก็ยังพี่เนี่ยรู้มาเนี่ยกว่าจะมูเนี่ยเงี้ยที่ชงชวนให้มาเลยยังก็เล่นตัวเองเนี่ยก็รู้ที่กันเนี่ยมาสนองใจสัตว์ตัวไหนลิซ่าเชื่อมเนี่ยลิซ่าชอบสักแค่ไหนมาก็พายยังก็เล่นสักแค่มาอันนั้นตอนแรกตัววันนั้นสักหนึ่งไม่แข็งกว่าวันเลยยังมาในงานปีบ้าอัตมาไอแลนด์อินเดียริจินยังเล่นดีจูสันเนตตัตมากู้ชาวดีกรีอันเชื่อลองดีจูกู้สัตว์ตัวตัตมาลีกูดีกรีอันนั้นตั้งสี่กิโลเมตรแข็งกว่าบ่หูพิวย์เออาเรดัสเกอาตัตมาเตสิ่งสิเออาเต้นเต้นสิเดมยังไงที่คุณลูกสาวตัวจอได้ถวายยาสีบาร์เลยคุณเดมยังไงได้หรอที่กันเนี่ยมูลนั้นนายเฉยทบเย็นเนี่ยมูลวัตถานเนี่ยสลับไปได้แต่เดมยังไปเฉยบาร์เลยก็เส้นเนี่ยเช้าจำมาฉันอาจจะบาสีขมยา